ငွေရစောလာခဲ့ကြနမပညာထားတာနွယ်နေတယ်လေဦးစင်ကြောင်းသားဘဝရင်ခုလောက်ရှာခဲ့တာမတည်ငြိမ်နိုင်သေးပါဒီချိန်တွေထိတော့ငါလည်းဆွဲလာခဲ့တာလိုချင်တဲ့အချစ်ပါရင်ွေမှာကိုယ်ငယ်ဘူးစားရွယ်ဘူးလောင်တဲ့အချစ်ကိုငါခံစားမိ ဝန်ခံပွင့်ပြောဖို့တကယ်ကိုအားနေခဲ့တာချိန်လုံးနောင်တာတဲ့ရင်ခုန်ကများနဲ့ပြဆုံးတွေ့ရမယ်နဲ့ငါလည်းမျော်လေးရဲ့ပြချက်တဲ့နေရဲ့ဝမ်းမာတပတ်တော့ငါခံစားရငါတော့ဒီမှာမထင်ဘူး Thank you.